အားလုံးမင်္ဂလာပါကျွန်တော်တို့ဆရာဒေးဗစ်လာပါရှေးစွာဘုရားသခင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်လို့ကျွန်တော်ဘုရားခင်ပြင်ဆင်ပေးခြင်းအားဖြင့်2020တပြည်လုံးဆိုင်ရာလူငယ်ညီလာခံ MNYC ကိုကျွန်တော်တို့ February 18မှာကျွန်တော်ပြုလုပ်တော့မှာဖြစ်ပါတယ်18ကတော့မနက်9:00နဲ့ည9:00ကျွန်တော်တောက်လျှောက်ပြုလုပ်သွားမှာဖြစ်တယ်3ရက်ကိုတော့ဒါမဲ့စတာတော့ဖွင့်ပွဲကို6ရက်နဲ့ည6:00ခရီးကျွန်တော်စမှာဖြစ်တယ်ဆိုတော့ဒီအစီအစဉ်ကတော့ကျွန်တော်ပြုလုပ်မှာတော့နေပြည်တော်မှာပြုလုပ်သွားမှာဖြစ်တယ်ကျွန်တော်လုပ်မှာတော့ MICC 2မှာလုပ်မှာဖြစ်တယ်ဒီ2020ကတော့ကျွန်တော်တို့ Year of God's Favor ဖယားသခင်မျက်နှာသားနဲ့တွားလာမယ်နှစ်ဖြစ်တယ်အဓိကတော့ညီကောင်မောင်မတို့လူငယ်ပေါင်းမြောက်များစွာအတွက်ကောင်းကြီးဖြစ်စေမယ့်နေရာဖြစ်တယ်လူငယ်တွေမြောက်များစွာအခုအနာဂတ်ပြောင်းတယ်ဒါကြောင့်လူငယ်တွေဟာမလုတ်သင့်တဲ့ဟာတွေကိုသူတို့လုပ်နေတယ်ဆိုတာကလုပ်ရမယ့်အရာကိုသူတို့မသိလို့ဖြစ်တယ်ဒီလူငယ်တွေကမြမပြည်ရဲ့အနာဂတ်အတွက်တကယ်ကိုမြန်မာပြည်ကိုပြောင်းလဲစေမယ့်လူငယ်တွေကျွန်တော်ဖြစ်စေချင်တယ်မြန်မာပြည်ကြီးကအောင်မြင်တဲ့မြန်မာပြည်တိုးတက်တဲ့မြန်မာပြည်တကယ်ဖွံ့ဖြိုးတဲ့မြန်မာပြည်ဖြစ်လာဖို့အနာဂတ်လူငယ်တွေအရေးကြီးနေတဲ့အတွက်ကြောင့်ဒီလူငယ်တွေကိုအနာဂတ်ယူပါယုံနဲ့ဆက်လက်သွားစေချင်တဲ့အတွက်ကြောင့်ဒီအစီအစဉ်လေးကိုပြုလုပ်ရတာဖြစ်ပါတယ်လို့ဒါကြောင့်လူငယ်တွေဟာသူတို့ဘာတူလဲသူတို့ဘာလုပ်ရမလဲဆိုတာကိုနားလည်သွားဖို့သူတို့ကဘလောက်ထိတန်ဖိုးကြီးတဲ့သူတွေလဲသူတို့ထဲမှာဖျားထက်ထားပေးတဲ့အစွမ်းစတွေဘလောက်ကြီးလဲဆိုတာကိုနှုတ်ကပတ်တော်အပြင်ပြန်လဲမိမောင်းထိုးပြပြီးတော့လူငယ်တွေကိုတကယ်အစွမ်းစရှိတဲ့လူငယ်တွေပေါ်ထုတ်ချင်တယ်ဘာကြောင့်ဆိုမြန်မာပြည်ကတကယ်တိုးတက်မဲ့နိုင်ငံဖြစ်တယ်တကယ်ပဲကြီးထွားလာမဲ့နိုင်ငံတကယ်ဖွံ့ဖြိုးလာမဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ဒီလူငယ်တွေကအနာဂတ်ရဲ့ခေါင်းဆောင်တွေဖြစ်တဲ့ဒီလူငယ်တွေကဥဆောင်มาဖြစ်တဲ့အတွက်ဒီလူငယ်တွေတမာတရားနဲ့သွားစီချင်းတယ်ဒီလူငယ်တွေကိုသူတို့ရဲ့ဟလာသူတို့ဘသူလဲသူတို့ဘသူလဲဆိုတာကိုသူတို့ identity ပေါ့သူတို့ဘသူလဲဆိုတာသူတို့သိသွားဖို့လောကမှာတည်ခြင်းတရားထက်ကြောက်စရာပိုကောင်းတာအသက်ရှင်ရတဲ့အနာဂတ်ပျောက်နေလူတွေဘာလို့လို့လောက်အောင်မသိတဲ့လူတွေအတွက်ဒီ conference ဒီတကယ်ကိုပဲကျွန်တော်ယုံကြည်တယ်ရှင်းလင်းသောအနာဂတ်ကိုရရှိသွားမယ်ဆိုတာကိုကျွန်တော်ယုံကြည်တယ်နှုတ်ကပတ်တော်ပဲဖြစ်ပြေးသွားမယ်ဝိညာဉ်တော်လှုပ်ရှားတဲ့နေရာမှာချုံနောက်ချင်းခံရတဲ့သူတွေလည်းလွတ်မြောက်မှာဖြစ်ပါတယ် Where the spirit of the Lord is there is a liberty လို့ပြောတဲ့အတိုင်းဝိညာဉ်တော်လှုပ်ရှားတဲ့နေရာမှာလွတ်မြောက်ခြင်းအကြီးအကျယ်ဖြစ်မယ်ဆိုတော့ကျွန်တော်အားပေးခြင်းနဲ့ညီကိုမောင်မတို့အားလုံးပါဝင်စေခြင်းနဲ့ကျွန်တော်တို့အဓိကတော့လူငယ်တွေအတွက် burden ထားတာဖြစ်တယ် upper bar မှာ lower bar မှာအထက်မြန်မာပြည်အောက်မြန်မာပြည်လူငယ်တွေအားလုံးကျွန်တော်မြန်မာပြည်တပြည်လုံးခလဲမှာနေပြီးတော့မှလာစုံပြီးတော့မှလူငယ်ပေါင်းမြောက်များစွာတို့ကောင်းကြီးဖြစ်စေမယ့်ပွဲတစ်ခုဖြစ်တယ်ဆိုတော့လူငယ်တွေကိုလည်းယူပါယုံအစ်တဲ့ချပြချင်းအဲ့ဒီမှာတတ်တည်ခံချက်တွေလာမယ်ဒီဘာမဟုတ်တဲ့လူငယ်လေးတွေကနေဘုရားသခင်ချီးမြှောက်ဝယ်ဒီနေ့ကဘာနဲ့ဟောအောင်မြင်ခြင်းကိုရရှိနေလူငယ်တွေကလည်းလာပြီးတတ်တည်ခံတော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အရောက်စီတိုင်းကိုလာစေခြင်းနဲ့ရောက်စီတဲ့ပါဝင်စေခြင်းနဲ့လူအကန့်အသတ်ရှိပါတယ်ညီကောင်မောင်တို့တော့ထပ်ပြီးပြောပြခြင်းနဲ့လုံမဲ့နေရာတော့နေပြည်တော်မှာဖြစ်တယ် MICC ခမတော့ MICC 2ခမဖြစ်တယ်လုံးမဲ့ရက်ကတော့3ရက်ဖြစ်တယ်ခွန်၈ကိုဖေဖော်ဝါရီလဒုတိယလပေါ့နော်2020ဒုတိယလခွန်၈ကိုမနက်9:00နဲ့ည9:00တောက်လျှောက်ပြုလုပ်သွားမှာဖြစ်တယ်6ရက်နေ့ကတော့ကျွန်တော်တို့6ရက်နေ့ရောက်လာမှာဖြစ်တယ်6ရက်နေ့ည6:00မှာတော့ဖွင့်ပွဲကိုကျွန်တော်စသွားမှာဖြစ်တယ်6ရက်နေ့ညမှာဖွင့်ပွဲစ6:00နဲ့9:00ထိကျွန်တော်ဒါကတော့ဖွင့်ပွဲအစီအစဉ်ရှိပါတယ်6ရက်နေ့6:00မှာဖြစ်ပါတယ်ဖွင့်ပွဲပြုလုပ်သွားမှာဖြစ်တယ်လူ1200ပဲကျွန်တော်တို့လက်ခံมาဖြစ်ပါတယ်လို့ဒါကြောင့် register ကိုအချိန်မီအလင့်မီလောက်ဆောင်ပွင့်အတွက်ကျွန်တော်အားပေးခြင်းပါတယ် register လုပ်ဖို့ရန်တော့ online ကနေပြီးတော့มาလုပ်မယ်ဆိုရင်တော့ www.mnycdream.com www.mnycdream.com ကိုသွားပြီးတော့มา register ကို7ရက်နေ့မှာစတင်လုပ်လို့ရပြီဆိုတဲ့အကြောင်းပြောပြချင်တယ်ဆိုတော့ website နဲ့လုပ်ဖို့အခက်အခဲဖြစ်တဲ့သူတွေဘယ်လိုလုပ်ဆောင်မလဲဆိုတာကိုသိချင်ရင် Dream Office ကိုလည်းသွားလို့ရပါတယ် Dream Office ကိုသွားဖို့အခက်အခဲရှိတယ်ဆိုရင်အဲ့ဒီမှာဖုန်းနံပါတ်တွေပါပါတယ်ဖုန်းနံပါတ်ကိုခေါ်ပြီးတော့မှဘယ်လိုသွားရမလဲဘယ်လို register လုပ်ရမလဲအထက်မြန်မာပြည်ကလူတွေကဘယ်လို register လုပ်ရမလဲအောက်ကတင်းလိုက်တက်မှတ်လူတွေကဘယ်လို register လုပ်ရမလဲဆိုတာအစဖုန်းဆက်ပြီးတော့မေးလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြချင်ပါတယ်ဤကောင်မောင်မတို့လာချင်းနဲ့ပြန်ချင်းမတူပဲထူခြားသွားမယ်ဆိုတာကိုကျွန်တော်ကတော့ပြောချင်ပါတယ်နေပြည်တော်မှာပြန်လည်ဆုံတွေ့ကြပါစို့ရောက်ရှိတဲ့ဖြာရှင်ကောင်းကြီးပေးပါစေ God bless you all